Unfriend loan me account ni ko takha le di ma yue che twan lu ya ba de ku pe account ni ko Unfriend loan ni bo no account loan ko takha le Unfriend loan la sa ri phe di ma account loan ko yue che pi lo chan lu di au na le ma Unfriend so da le ko nei pe lai ba a long be mingala ba Mr.zau channel ga mai sui mya a long ko pyan le chu so ba de di video the ma mai sui ro ko pyan le mya we pi lo ma ni le ga ro Facebook bo ma ku ne friend phit cha ba me ku ne thi twi set san mu ma shi do de account hong twi da ma mo အကြောင်းမပြုတော့ဘူးလို့ထင်ရတယ်Facebook တငယ်ချင်းအကောင့်တွေအားလုံးကိုတခါနဲ့Unfriend လုပ်တဲ့နေ့ကိုဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လဲပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီနေ့လမ်းကိုမတိသေးရင်ဗီဒီယိုလေးကိုဆောင်းအောင်ကြည့်ရှုတော့ဖို့ဖိတ်ခေါ်ပါတယ်ခေတ္တဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစားလိုက်အောင်နော်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ Facebook ဒီဖက်မှာရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့မနစ်ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါအိုကေဒီဖက်မှာရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့မနစ်ဆိုတာလေးကိုတစ်ချက်ပြန်ပြီးတော့နှိပ်ပေးလိုက်ပါအတီထက်ရောက်ပြီဆိုလို့ရှိရင်တော့မိတ်ဆွေတို့ရဲ့အကောင့်ထဲမှာ friend တွေပဲနော်သူတို့ကိုကျွန်တော်တို့Unfriend လောက်ချင်နေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအပေါ်ဆုံးနာလေးကdisinterested with ဆိုတဲ့နေရာမှာကိုကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်ပါโอเคဒီထက်ရောက်လာပြီဆိုလို့ရှိရင်တော့လွန်ခဲ့တဲ့ရက်ပေါင်း965လောက်အတွင်းထဲမှာကျွန်တော်တို့နဲ့လုံးဝအထူးဆက်ဆံမှုမရှိတော့တဲ့ friend တွေကိုကျွန်တော်တို့အန်ဖရန့်လောက်ချင်နေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနဲ့ post တွေ share post တွေကို like comment ပေးတဲ့ friend တွေမျိုးပေါ့နော်အဲကျွန်တော်တို့နဲ့ အဲဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အနေနဲ့ဒီ friend တွေအကုန်လုံးကိုအန်ဖရန့်လောက်ချင်နေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ select မူတဲ့ post ဆိုတဲ့နေရာမှာကျွန်တော်တို့တစ်ချက်နှိပ်ပြီးတော့မှအန်ဖရန့်လုံးမဲ့အကောင့်တွေကိုတခါတည်းဒီမှာရွေးချယ်သွားလို့ရပါတယ်ကိုပေအကောင့်တွေကိုအန်ဖရန့်လုံးနေပေါ့နော်အကုန်လုံးကိုတခါတည်းအန်ဖရန့်လုံးလာစရဖြစ်ဒီမှာအကုန်လုံးကိုရွေးချယ်ပြီးတော့ကျွန်တော်တို့
video lega, Missy wrote to two sheet is suing video lego, like and shame and look patron and mare. Mr.zau YouTube channel, Mr.zau Facebook page, subscribe, like and follow me. Name a tati, Mr.zau YouTube channel, Mr.zau Facebook page, subscribe, like and follow me. Name drop with me. Tai Kanjamare. Tissue abijan, Missy mia, along with Jesu de mare, along with Minglaba.